တော့မင်းလို့အားလုံးလည်းကျောင်းမှာချမ်းသာကြပါစေ။မင်္ဂလာပါ။ God wanna take her to the somebody in my age ။အာ။ကျုံဆုံးလာတာ။ Show me the way ပြန်လာမည်။မလို့ပြောင်းမလို့ရင်ကြည်တဲ့ငါရဲ့အဖြစ်